ကရင်ပြည်နယ်တန်တောင်ကျွမြို့နယ်လိပ်သူမြို့တွင်ကလေးငယ်များအားကူးစက်ယောဂများမှကာကွယ်နိုင်ရန်ယနေ့နံနက်9နာရီချိန်မှစတင်ပြီးလစဉ်ပုံမှန်ကာကွယ်ဆေးထိုးဆေးတိုက်ခြင်းလုပ်ငန်းများကိုအမှတ်၄ရပ်ကွက်ရှိတိုက်နယ်ကျန်းမာရေးဌာနမှဆောင်ရွက်ပေးလျက်ရှိတယ်လို့သိရပါတယ်။ကျန်းမာရေးလုပ်ငန်းများဆောင်ရွက်ရာမှာလိပ်သူမျိုးကျန်းမာရေးဌာနမှဝန်ထမ်းများကမြို့ပေါ်ရက်ွက်6ရက်ွက်နှင့်ကျေးရွာအုပ်စုများမှအသက်တနှစ်ခွဲအောက်ကလေးငယ်များအားမိခံယောဂအုံနောက်အမြင့်ရောင်ယောဂအုံနောက်တီဗီယောဂစုံစိုးနာကျန်းနာချောင်းစိုးယောဂဝမ်းပြက်ဝမ်းလျှော်ယောဂနှင့်ဝတ်သက်ခြိုက်သူယောဂကာကွယ်ဆေးများကိုအသက်အရွယ်အလိုက်သက်ဆိုင်ရာဆေးများကိုထိုးနှံပေးပြီးပိုလီယိုအကျောသေးကာကွယ်ဆေးများကိုလည်းတိုက်ကျွေးပေးခဲ့ကြောင်းနှင့်အဆိုပါကာကွယ်ဆေးထိုးတိုက်တွေးခြင်းလုပ်ငန်းများကိုလစဉ်လာဆန်းတရနေ့မှစပြီးပုံမှန်ဆောင်ရွက်ပေးလျက်ရှိတယ်လို့တိုက်နယ်ကျန်းမာရေးဌာနမှသိရပါဗျ။ဒါအပြင်ကျေးရွာအုပ်စုများမှလည်းသက်ဆိုင်ရာကျေးလက်ကျန်းမာရေးဌာနအခွဲများမှကာကွယ်ဆေးထိုးဆေးတိုက်ခြင်းလုပ်ငန်းများကိုကျေးလက်ကျန်းမာရေးဝန်ထမ်းများကဆောင်ရွက်ပေးလျက်ရှိတယ်လို့သိရပါဗျ။ကျမခင်လေးနွယ်ပါချင်းဒီတဲ့ရင်ကိုလိပ်တို့မျိုးပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနကရက်ကူးပေးပို့ထားတာဖြစ်ပါတယ်။